ဒီကနေ့တော့ပြိတ္တအမြင်မှာတော့ဒါကြီးကနည်းနည်းလေးကြီးစရာလေးလက်ဖြစ်သွားတယ်အဲ့လိုပေါ့အောက်မှာပလင်းခွဲတွေကိုရှောင်ရင်သူကပလင်းခွဲတွေကကိုတို့ကကွန်တီနျူတီရှိတော့ချက်ချင်းမရှင်းလိုက်ဘူးလေမရှင်းတော့အဲ့ဒါကိုလည်းရှောင်ရင်းနဲ့မဆာလေးကလည်းအဲ့လိုလိုက်တာကိုလည်းမသိလိုက်ဘူးကိုကိုယ်တိုင်ကလည်းခြေတော့ကလည်းနာနေတာရောဒီပလင်းခွဲတွေရှောင်နေတာရောဆိုတော့အဲ့လိုခုံဆွခုံဆွဖြစ်က
လေးကတော့အမတ်တရလည်းဖြစ်ပါတယ်အဲ့ဒီအခန်းကတော့မှတ်မှတ်ရရကပထမ rehearsal လုပ်တယ်လုပ်ပြီးတော့ရိုက်တယ်ရိုက်လိုက်တဲ့အခန်းမှာပဲမဆာလေးလှမ်းပစ်လိုက်တာကဖန်ခွက်ဒီပလင်းနေပါတော့အဲ့ဒီဒီပလင်းခွဲစားကိုကိုတက်နေမိသွားတယ်တက်နေမိသွားတော့ဟိုကိုတို့ကဒီတိုင်းဟိုအိတ်ခန်းထဲမှာဆိုတော့လေဖနက်မစည်းတော့ဘူးလေအဲ့မှာမဆာလေးကလည်းအဲဒီဒီဒီသူအိမ်နေဖနက်မျိုးစည်းရတာပေါ့ကိုကလည်းမှတ်မှတ်ရရကိုဝိုင်းရဲ့ဖနက်ကိုကိုစည်းလိုက်တယ်ကိုဝိုင်းကနေပြီးတော့အဲ့ဖနက်လေးသူအိမ်နေစည်းတဲ့ဖနက်ကိုဝိုင်းရဲ့ဒါရိုက်တာကိုဝိုင်းရဲ့ဖနက်ကိုကိုစည်းလိုက်တယ်အစည်းတဲ့အချိန်မှာကိုပိုင်းရဲ့ဖနက်တော်မှာသွေးတွေနဲ့အခုတော်တော်ကြီးဟိုပါဖြစ်သွားတာပြန်အောင်သုံးလို့မရတော့ဘူးဖြစ်သွားတာပေါ့နော်ကိုဖနက်ကွဲသွားတာပေါ့အဲ့တော့ပြောချင်တာအဲ့ဒီအချိန်မှာရိုက်တာဒါကတော့ကိုတွေပဲသိတာ哦နော်အဲတကယ်တမ်းတော့ပရိသတ်အမြင်မှာတော့ဒါကြီးကနည်းနည်းလေးရည်စရာလေးလည်းဖြစ်သွားတယ်အဲ့လိုပေါ့အောက်မှာပလင်းခွဲတွေကိုရှောင်ရင်သူကပလင်းခွဲတွေကကိုတို့က continuity ရှိတော့ချက်ချင်းမရှင်းလိုက်ဘူးလေမရှင်းတော့အဲ့ဒါကိုလည်းရှောင်ရင်းနဲ့မဆာလေးကလည်းအဲ့လိုလိုက်တာကိုလည်းမသိလိုက်ဘူးကိုရန်ကလည်းခြေတော့ကလည်းနာနေတာရောဒီပလင်းခွဲတွေရှောင်နေတာရောဆိုတော့အဲ့လိုခုံဆော့ခုံဆော့ဖြစ်ကုန်တာပေါ့နော်အဲ့သဘောတွေဖြစ်ကုန်တာဟောဒီရလေးကလည်းကောင်းပါတယ်ဘာပဲဖြစ်ဖြစ်အဲအားလုံး share လဲ share ကြတယ်နောက်ပြီးတော့ဟို TikTok မှာလည်း like ကစားကြတာပေါ့နော်အဲ့လိုမျိုးခုံဆော့ခုံဆော့နေဆိုတော့အဲ့ဒါလေးကတော့ဟိုအမှတ်တရလည်းဖြစ်ပါတယ်အိုးဘယ်လိုပဲဖြစ်ဖြစ်တော့အနုပညာရှင်တွေအနေနဲ့ကတော့ဒီလိုလုပ်တယ်ဆိုတာကလည်းဒါပရိသတ်တွေကဒါဟိုချစ်လို့ပဲလုပ်ကြတာပါဟိုကောင်းပါတယ်ဒီကလေးကအစ်စ်တွေအစ်စ်တွေပြစ်တာအဲ့ဒါကြောင့်ကိုကလည်းဒီပလင်းခွဲကိုဆိုတော့ကိုယ့်ရဲ့လေသာအိတ်ကတော့အဆင်ပြေတယ်လေကာလို့ဒါဆိုရင်လည်းတကယ်ဆိုရင်ကအဲ့လိုပေါ့ယောက်ျားလေးတယောက်ရဲ့အားသာဟိုမှာဖြစ်တာဒါဒီလေသာကတော့ပုတ်ထုတ်တာတော့ဘာလို့ရတာပေါ့နော်ကိုတကယ်ကင်ထားတဲ့လေသာအိတ်နဲ့ကိုကအဲ့လိုကာပါလုတ်လိုက်တာပေါ့နော်အဲ့လိုဖြစ်တာပေါ့အဲ့ဒါဆိုအခုချက်အောင်လည်းပလင်းခွဲထိပါတယ်ဟုတ်တယ်ထိသွားပြီးတော့ကို2ရက်3ရက်လောက်နည်းနည်းလေးမေးခိုင်ပိုးလို့ဝင်တယ်လို့ဖြစ်ပြီးတော့ကိုဖျားမလို့တော့ဖြစ်တယ်ကိုကလည်းပော့လိုက်တာပေါ့ပထမအိုက်ကောင်အနာကျက်ပြီးလို့ထင်လိုက်တာမကျက်ဘူးသူကဖနှောက်မှလည်းဖြစ်တော့လေအမြဲတမ်းလေအဲတခါလေကိုကပျောက်သွားပြီထင်ပြီးတော့ဒီအိုက်နေလိုက်တယ်အဲနည်းနည်းအောင့်လာတယ်သူကအတွင်းတော်တော်လေးကြာသွားတယ်အဲ့ဒိုင်ယာတော့မှလေအတင်းရောက်ဆိုရင်တော့အဲ့ဒီခုနကပြောတဲ့အခန်းကသူလေတော်တော်ကြီးကို shock ရသွားပြီးတော့သူအရန်ချစ်တဲ့ဟာကိုသူအရန်ဒေါသဖြစ်သွားတာပေါ့နော်အရန်သူဘဝကြီးကိုတော့ပုံပြီးတော့နော်သူဒီကိုယ့်ရဲ့ကိုယ်နဲ့ပတ်သက်တဲ့အစောတို့ယမုံတို့ကိုအရင်မိန်းမအသမီးတွေကိုတော့မှသူတကယ်ကိုအာပပဆက်ဆက်လောက်ကြံပြီးတော့သူ့ဘဝကြီးတစ်ခုလုံးကိုကိုယ့်ကိုချစ်ထားတာဆိုတော့လေကိုကဒီလိုဖောက်ပြန်တော့သူတအားခံစားရတော့အဲ့ဒီအခန်းကလည်းအဲ့ခန်းလေးလည်းအမှတ်တရဖြစ်တယ်အမမဇာလေးလှုပ်တဲ့တရုတ်ဆောင်တဲ့အခန်းလေးကိုဟိုကြိုက်တယ်နောက်ပြီးတော့ကိုတို့တွေအာပထမဦးဆုံးပေါ့နော်ကိုအစောကိုသပင်ဆောင်ဆွဲပြီးတော့ဆွဲထုတ်သွားတဲ့အခန်းဆိုရင်လည်းအဲ့မှာလည်းမဇာလေးတော်တော်သူမျက်နှာမှာကုတ်ရည်နေလေနော်အဲ့အဲ့လိုမျိုးလေးဆိုတော့အဲ့ခန်းလေးတွေကတော့အမှတ်ရပါကိုခုဒီမနေ့ကမှတင်လိုက်တဲ့အဲကိုနဲ့မိုးကြီးကိုနဲ့ဆုံတဲ့အခန်းပေါ့အဲ့ခန်းဆိုရင်ကိုတကယ်ကိုရင်ထဲမှာကိုတရုပ်ဆောင်ရတာကြီးอ่ะပွင့်လင်းပြောအဲ့ခန်းကြီးကိုမလုတ်ချင်ဘူးမလုတ်ချင်လောက်တဲ့အထိဖြစ်တယ်ဘာကြောင့်လဲဆိုတော့အပြင်ကာရက်တာနဲ့ကတကယ်ကိုဆန့်ကျင်ပဲဖြစ်နေတာပေါ့နော်ဒါပေမဲ့လည်းဩငါတာဝန်ယူထားပြီးပြီဘာကြောင့်လဲဆိုတော့ဒီညိုမင်းဆိုတဲ့ကောင်ကတကယ်ကိုလူစိတ်မရှိတဲ့ကောင်ပေါ့နော်ဒီထဲကကာရက်တာကဖခင်စိတ်ဆိုတာလည်းမရှိဘူးဘလုံးကသူ့မှာတကယ်ကိုနော်ဒီကောင်ရုပ်မာတယ်တကယ်ကန်းကုန်သွားပြီကွာအဲ့လိုမျိုးဒါပေမဲ့အဲ့မှာသားသမီးနဲ့ဒီမိုးကြီးကိုနဲ့စုံတဲ့အခန်းမှာလည်းအဲ့လိုပြောရတဲ့ဇာတ်ကားတွေကအယမ်းညမာလေးရဲ့တက်လားအယမ်းမိုးကြီးကိုအနေနဲ့လည်းသူလည်းတကယ်ကိုခါခါတီးတီးကိုယွံမုန်းနေတာပေါ့သူ့အဖေကိုတက်လားပြီးတော့ကိုကလည်းဖြစ်ချင်တော့ကို့အပြင်မှာလည်းသမီးကလည်းတယောက်တည်းဖြစ်တယ်သမီးကိုလည်းကိုကတအားချစ်တော့အဲ့ဒီဇဝင်ကံတရုတ်ဆောင်တဲ့အချိန်မှာအခုတော်တော်အားယူရတယ်တော်တော်အားမွေးရတယ်ဖေအသက်ကြီးပြီသမီးရဲ့အဖေဖရားတရားနဲ့ပဲနေကျင်တော့တယ်ဆိုင်လေလာလို့မတည်စမ်းအာသမီးနဲ့အတူတူဘဝအသက်ကိုထူထောင်ခြင်းနဲ့တို့ဘာတို့တွေအသက်ကြီးလာပြီဖရားတရားပဲလှုပ်ခြင်းနဲ့ဆိုအာတကယ်အဲ့ဇကားကြီးကအရန်ယွန်စရာကောင်းသွားပြီကွာတဲ့လားတော်တော်ကြီးကိုလေအော်ဂလီဆန်တာပေါ့နော်အဲ့ဒါဆိုကိုမလှုပ်ခြင်းဘူးညီမလေးရဲ့တဲ့လားဒါပေမဲ့လည်း
ဒီလိုလူမျိုးကဒီလိုပဲဖြစ်မယ်ဒီလိုပဲဇာတိမယ်ဒီလိုလုံးရင်မိသားစုမှာပူလောင်မယ်ဒါတမိစီကရရရလက်ပတ်ဝန်းကျင်ကလည်းလုံးဝဒီလိုဆိုရင်ဘယ်လိုမှတော့အကောင်းမြင်မှာမဟုတ်တော့ဘူးပေါ့နော်တကယ်ကို တကယ်ကိုလူအောက်တန်းစားလို့ပဲပြောအောင်မှာနော်ညူမင်းရလေနော်အဲ့လိုအဲ့လိုကြီးဆိုတော့လေအဲဒါကတော့ပညာပေးအနေနဲ့ပဲငါစူးစမ်းမယ်ဆိုတဲ့စိတ်နဲ့ပဲကိုအာတင်ပြီးတော့ရိုက်လိုက်ရတာပေါ့အရှိအခန်းနေကအရန်ကြီးမဆိုးဘူးကွာတဲ့လားဒီသမီးနဲ့စုံတဲ့အခန်းမှာကိုအရန်ဟိုတော်တော်အားမွေးလိုက်ရတယ်ပေါ့အဲ့ဒါလေးကတော့အမှတ်တရပါပဲမမွေးကိုဖြစ်သွားတဲ့အချိန်မှာသူ့မှာတမျိုးဟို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 
bet tara pitted web. The ghetto and yam yare. Dabi me, Tuga Gune who so like their sinis with a yellow mite. Tu me alone, tu a puri gale, loma gogo, now be a Tuga, bane, Tuga, yanting one as well. Tu ye wesa style. Tu style, my day, and tu ye the who now by mama, the who. ดีๆซะเฉยเนี่ยอาการนี่มาตัวตะยุส่งเนี่ยดีเม็ดลงนี่ก็เลยตลอดเลยแหละหยอดตัวราผิดแต่ด้วยก็โกเทมาเลยตัวปริตัตนี่แหละตะเกยโหจีเนี่ยตัวมาวะเนาะบ่เป๋เลยฮะไม่จริงแกอาช่องแซ่แค่เลยฮ้อดิป้าบ่ชื่อเย็ดไล่ออกไปอ่ะอะคุจริงดิกูลีซ่าเนี่ยกูฤเนี่ยตะยุส่งมาล่ะแหละยังอะแค่ๆไม่ใช่หรอกตะเกยนั้นแหละตัวรู้กองนูกูรู้ก็ไล่กองน่ะว่ะไอ้มาแหละ เดี๋ยวส่งน่ะบลาวกองๆสกะลงนี่ไม่กองเองแหละอเซมไม่ปิดอูดีอ่ะก็ดาริตาเนี่ยเต็มปะหมู่วอดิซัญญ้วยเนี่ยดาตะเกยกูยีตาราก้าวหมู่วออะนี่มามะคุณน่ะบอกได้แคมเมราแองเกอรี่แลก้าวน่ะเยอะกูสู้จี้ไล่เลยอุ้มมากูเมงกูละญูละญูทูได้หาอีสวยไอ้หลูวอดิโฟกราวด์คันพี่แล้วไอ้อะไรอ่ะกูเมงรู้เนี่ยตะบาวอตะเกยกูติอ่ะมะเออถ้าเลยย้ายเสียอ่ะไม่รู้อะยังแลก้าวน่ะวอพี่แล้วดาญูเมงก็ป่ะยันน่ะวอป่ะยันน่ะวอเนาะ
ဒီကတ်တာနဲ့တွေ့တယ်ကတ်တာနေပြီးတော့ဒါဘယ်သူခိုင်းလို့လုပ်တယ်ပေါ့နော်အဲ့မှာသူဒါမြကမုန်းသူတော်တာဖြစ်ပြီးတော့အဖေကိုတော့မှဒီဘဝပြောင်းလုပ်တယ်ဆိုပြီးအဲ့မှာနောက်တစ်ဆင့်ကိုမင်းကထပ်ပြောတယ်အဲဒီမိသားစုကိုလောက်ကြံတာတွေပါတွေကတကယ်လဲသူမသိဘူးဒါမဆာလေးပေါ့နော်မြကိုယ်တိုင်ပေါ့နော်မြလုတ်ခဲတဲ့ဥစ္စာတွေ မြရည်လုတ်ခဲတဲ့ကိစ္စတွေရလဲသူအဲ့ဒီကိစ္စလဲသူမသိဘူးပေါ့နော်အဲ့လိုမျိုးတွေဒါပေမဲ့တီးတီးမတီးတီးတကယ်တမ်းကတော့မတိလဲသူ့ကိုတော့ပရိသတ်ကတော့သနားမှာမဟုတ်တော့သူကိုယ်တိုင်ကတကယ်တမ်းလဲလူစိတ်မရှိခဲ့တာဘူးနော်အဲ့လိုမျိုးလေးဆိုတော့လေပြောချင်တာကတော့ခုနကကိုမင်းဦးနဲ့တရုတ်ဆောင်တဲ့အခန်းဆိုလဲတကယ်ကိုကိုကိုတို့အဘေးอยู่တီးတီးမိမိလေးနဲ့ကိုကိုယ်တိုင်လဲကျင်နှက်ခဲ